Deep pronunciation practice session မှာတော့ကျွန်တော် practice လုပ်မှာဒီ sign and letter ဆက်ပတ်သက်ပြီးတော့ practice လုပ်မှာဖြစ်ပါတယ်အဲ့တော့ဒီမှာ number 1 အနေနဲ့ကြည့်ကြည့်ပါတော့နော် number 1 မှာဆိုရင် underline the sign and letters from the following words အောက်မှာစလုံးလေးတွေပေးထားတယ်အဲ့ဒီစလုံးလေးတွေမှာပါတဲ့ sign and letters တွေကို underline လုပ်ရမယ်အဲ့ဒီအတွက်ကျွန်တော်စလုံးကိုပြန်ပြီးရေးမယ်ရေးပြီးရင် sign and ဖြစ်တဲ့ letter လေးအောက်မှာ underline လေးပြပေးမယ်Okay, အဲ့ဒါဆိုရင် sign letter တွေကိုရှာပြီးတော့ underline လေးလုပ်ပေးပါ။ Now number 2ကကြတော့ choose the words which have the silent consonants နော်။အဲ့တော့ silent consonant ရှိတဲ့စကားလုံးတွေ choose လုပ်ပေးရမယ်။အဲ့တော့ဒီမှာ၄လုံးပေးထားတယ်။အဲ့ဒီ၄လုံးထဲမှာဘယ်စလုံးမှာ silent consonant ရှိလဲ။အဲ့ဒီ silent consonant ရှိတဲ့စလုံးကိုကျွန်တော်ရွေးထုတ်ပေးရမှာဖြစ်တယ်။ဒီမှာရှိတာက၄လုံး။အဲ့ဒီ၄လုံးထဲမှာ silent consonant ဖြစ်တဲ့စလုံးလေးကိုရွေးပြီးတော့ရေးပေးရမှာဖြစ်ပါတယ်။ 1 to 7 ရှိပါတယ်။နောက် number 3ကကြတော့ကျတော့အရင်တုန်းကလည်း practice လုပ်ခဲ့ပူပါတယ်ဒီမှာ i 4ခုပေါ့နော်အဲ့ဟာနဲ့ပတ်သက်ပြီးတော့ကျတော့ဒီလွတ်နေတဲ့အကွက်ကလေးထဲမှာ phonetic symbol လေးတွေထည့်ပေးရမယ်အဲ့တော့စလုံး4လုံးဖြစ်လိမ့်မယ်စလုံး4လုံးကိုကျတော့ဘယ်ကနေညာဘဲဖတ်ရမယ်အပေါ်ကနေအောက်ဖတ်ရမယ်ညာကနေဘဲတို့အောက်ကနေအပေါ်ပြန်ဖတ်တဲ့ဟာမဖြစ်ရဘူးအဲ့ခါရေးတဲ့ခါကျတော့ဒီလွတ်နေတဲ့အကွက်ကလေးထဲမှာ phonetic symbol ပဲရေးရပါမယ်တေချာလေးမှတ်ထားပါ phonetic symbol ပဲရေးရမယ်အင်္ဂလိပ်စလုံးတွေရေးမလာပါဘူးဥပမာဆိုရင် c ဆိုရင် phonetic symbol မှာမရှိပါဘူး c s r k ကိုရေးပြရမှာပဲအဲ့အတွက်ကျတော့တေချာလေးဒီ phonetic symbol လေးကိုထည့်မယ်ထည့်ပြီးတဲ့အခါမှာကိုရေးလိုက်တဲ့ဒီ phonetic symbol အရာအင်္ဂလိပ်စလုံးကဘာလဲဆိုတာကိုဘေးလေးမှာထပ်ပြီးတော့အင်္ဂလိပ်စလုံးလေးတွေရေးပြရပါမယ်ဆိုတော့အင်္ဂလိပ်စာက၄လုံးဖြစ်မယ်ဒီဇာကွက်ထဲမှာကျတော့ phonetic symbol တွေဖြည့်လိမ့်မယ်ကိုရေးထားတဲ့ phonetic symbol ရဲ့စကားလုံးကိုကြတော့ဘေးလေးမှာ 1 2 3 4 ဆိုတက်ပြီးတော့ရေးထားပေးပါ။နောက် number 4ကြတော့ recording ဖမ်းရပါမယ်။ recording ဖြစ်တဲ့အတွက်အသံ file ကို messenger မှာပို့ပေးရမှာဖြစ်ပါတယ်။ recording အရင်ဖမ်းမယ်ပြီးတဲ့အခါကျတော့ messenger မှာပို့ပေးပါ။ဒီမှာပို့ပေးရမယ့်အကြောင်းအရာဘာလဲလဲဆိုရင် 7 days အဲ့တော့နေ့9နေ့ Monday တို့ Tuesday တို့အဲ့ဒီနေ့9နေ့ကိုကိုအသံသွင်းပြီးတော့ပို့ပေးပါ။အဲ့ဒီအသံထွက်တဲ့အခါလေကို phonetic symbol ကိုတေချာရှာပါရှာပြီးတော့အဲ့ phonetic symbol အတိုင်းထွက်ပါငကိုထွက်နေကြပုံစံအတိုင်းပြီးပြီးရောဆိုပြီးတော့အတန်ဖမ်းပြီးမပို့ပါနဲ့တေချာ phonetic symbol ကိုကြည့်ပြီးတော့ကိုယ်ကိုယ်တိုင်ရအောင်ထွက်ပါအရင်ဆုံးကိုယ်ကိုယ်တိုင်လေ့ကျင့်ကြည့်ပါလေ့ကျင့်ပြီးတော့ကိုယ်ကိုယ်တိုင်ပိုင်နိုင်ပြီဆိုမှအတန်ဖမ်းပြီးတော့ဆရာစီကိုပို့ပေးပါ Now 12 months နော်12လပေါ့12လဆိုတဲ့အတွက်ကျတော့ဇန်နဝါရီလတော့ February လတော့အဲ့လိုပုံစံအဲ့အတွက်ကိုယ်ဗဇက်ထဲမှာငကိုရှိတဲ့ဟာနဲ့အတန်ဖမ်းလို့ရရင်ပြီးရောဆိုပြီးတော့မပို့ပါနဲ့ phonetic symbol ကိုတေချာကြည့်ပါပြီးတဲ့ခါကျရင်ကိုယ်ကိုယ်တိုင်ထွက်ကြည့်ပါကိုယ်ဗဇက်ထဲမှာလုံးဝတိုးနေကမှအတန်ဖမ်းပါနောက်တစ်ခုကတော့ the numbers from 1 to 20ဆိုတော့ number 1ကနေ number 20အတွင်းရှိတဲ့ number တွေဆိုတော့1 2 3 4 5 6 7 9 10ဆိုတော့အဲ့ဒီ number တွေ20အထိကိုက number တွေကိုအတန်ဖမ်းပြရပါမယ်အဲ့ဒီအတန်တွေကိုလည်းအရင်ဆုံးကိုက phonetic symbol ရှာပြီးတဲ့အခါကျတော့ကိုယ်ပါဇက်ထဲမှာတိုးအောင်သေချာစုကြည့်ပါပြီးကမှအတန်ဖမ်းပါဆရာသေချာမှာပါတယ်အတန်ဖမ်းလို့ပြီးရောဆိုပြီးတော့တွေ့ရနဲ့မစုလိုက်ပါနဲ့ဘာလို့ဆိုတော့ဒါတွေကငကိုကလေးကစုနေပြီးသားဖြစ်တဲ့အတွက်ကိုယ်ပါဇက်ထဲမှာစုလို့ရနေတယ်သို့တော့ကျတော့ phonetic symbol ပုံစံမကြည့်ဘဲနဲ့ထွက်တဲ့အနေအထားမျိုးမဖြစ်အောင်ကိုယ်ကိုယ်တိုင်သေချာလေးလေ့ကျင့်ပါ Okay ဒါဆိုရင်ကျတော့ဒါတွေကိုကြည့်ပြီးတော့ practice လုပ်လို့ရမယ်ထင်ပါတယ် Let's practice